ထိုမင်္ဂလေးဤမိခင်သည်ပေါက်စီဆိုင်တဆိုင်ကိုဖွင့်ထားသည်ထိုပေါက်စီများတွင်ထူးခြားသောမှုရနှင့်တစ်ခုရှိပြီးနေ့စဉ်နေ့တိုင်းဝယ်ယူသူများဖြင့်အလွန်စီကားလာသည်မင်္ဂလေးသည်ပေါက်စီ၏အရာသာကိုအလွန်သိကျင်နေတော်လဲသူမ၏မိခင်မှာသူမကိုမိဖို့ကြောင့်တဲ့သို့ဝင်ခွင့်မပြုသည့်အပြင်ပေါက်စီကိုလည်းတစ်ခါမှကြွေးလိမရှိပေအချို့သောဝယ်ယူသူများသည်မိခင်ဖြစ်သူ၏မိဖို့ကြောင့်ကိုလေ့လာကြည့်ရှုရန်ငွေပေးကြသည်သို့သောမိခင်ဖြစ်သူကသူတို့ကိုမိဖို့ကြောင့်တဲ့သို့ခေါ်သွားသည့်အခါတိုင်းထူးဆန်းသောအတန်တစ်ခုအမြဲထွက်ပေါ်လာလိမ့်စီသည်နောက်ဆုံးမိထိုလူများအလုံးပျောက်ဆုံးသွားကြလေသည်လူတစ်ယောက်ပျောက်ဆုံးသွားသည့်အခါတိုင်းလည်းမိခင်ဖြစ်သူလုပ်သောပေါက်စီများသည်ပို၍ပင်မှွေးချိုင်လာတတ်သည်မင်္ဂလေးအရွယ်ရောက်လာသောအခါပေါက်စီ၏အရာသာကိုပို၍ပင်သိကျင်စိတ်ပြင်းပြလာသည်ထို့ကြောင့်သူမသည်ဝယ်ယူသူဦးထံမှပေါက်စီတစ်လုံးကိုငွေပေး၍ဝယ်ယူခဲ့သည်မင်္ဂလေးပေါက်စီကိုမွေးစမ်းကြည့်တော်မူအချိန်မှာပင်သူမ၏မိခင်ရောက်ရှိလာသည့်တားဆီးခဲ့သည်မင်္ဂလေးကပေါက်စီထဲတွင်မိသည့်အစာသွတ်ထားသည်ဟုသိကျင်စိတ်ဖြင့်မြင်မြန်ရာမိခင်ဖြစ်သူကဝတ်သားအစာသွတ်ထားခြင်းဖြစ်သည်ဟုပြန်လည်ဖြေကြားခဲ့သည်သို့သောမင်္ဂလေးသည်ပတ်ဝန်းကျင်ရှိဝတ်သားတွေများကိုမိမြန်ကြည့်သည်ဖြစ်ရာသူမ၏မိခင်ဝတ်သားလာဝယ်သည်ကိုမိသူများတခါမျှမမြင်ဖူးကြပေထိုအခါမိခင်ဖြစ်သူသည်တိတိတာတာပြရခတ်သွားပြီးသူမတွင်ရီးစားရလာသည့်အခါမှအမှန်တရားကိုဖျော်ပြမယ်ဟုဆိုခဲ့သည်ထိုညတွင်မင်္ဂလေးသည်မနေနိုင်ပဲမိဖို့ကြောင့်သို့ခိုးဝင်ခဲ့သည်မိခင်ဖြစ်သူသည်နောက်တစ်နေ့အတွက်ပေါက်စီအစာသွတ်များကိုပြင်ဆင်နေပြီးစင်းနှင်းတုံးပေါ်ရှိဓာတ်တွင်ခရင်ချင်းသည့်အရင်များပေးချန်နေနိုင်ကိုတွေ့ရသည်မိခင်ဖြစ်သူကသူမကိုအရင်သို့ပြန်ရန်တိုက်တွန်းခဲ့သည်မင်္ဂလီမိဖို့ကြောင့်မှထွက်ခွာတော့မည့်အချိန်တွင်ထူးဆန်းသောအတန်ကိုထပ်မံကြားလိုက်ရပြန်သည်မိခင်ဖြစ်သူကမိဖို့ကြောင့်တွင်ကြွက်များရှိနေခြင်းဖြစ်သည်ဟုအလောတကြီးရှင်းပြခဲ့သည်ဤအခြေအနေများကြောင့်မင်္ဂလီသည်ပေါက်စီ၏လှုပ်ဝက်ချက်ကိုပို၍ပင်သိလိုစိတ်ပြင်းပြလာသည်နောက်တစ်နေ့တွင်သူမသည်ငွေပေး၍ညီစားတအုံငှာရိုင်းခဲ့သည်မိခင်ဖြစ်သူသည်ထိုလူငယ်ကိုမြင်သောအခါထူးဆန်းသောအပြုံးတစ်ခုကိုပြုံးလိုက်သည်ထမင်းစားချိန်တွင်မိခင်ဖြစ်သူသည်သူမ၏လက်ရဖြစ်သောပေါက်စီများကိုလှုပ်ကြွေးလေသည်မိခင်ဖြစ်သူကယခင်ကဤပေါက်စီများကိုပြင်ပလူများအတွက်သာဖြစ်သည်ဟုဆိုခဲ့သောကြောင့်မင်္ဂလေးအလွန်ဇဝေဇဝါဖြစ်သွားသည်မိခင်ဖြစ်သူကဘာမှမရှင်းပြဘဲသမီးဖြစ်သူအတွက်ဖြိုရည်တစ်ခွငါပေးလိုက်သည်မင်္ဂလေးသည်ထိုဖြိုရည်ကိုတောက်ပြီးနောက်မကြာမီမှာပင်ခေါင်းမူလာကစပွဲပေါ်မှမှောက်ရအိပ်ပျော်သွားတော့သည်ထိုအချိန်တွင်မိခင်ဖြစ်သူကမင်္ဂလေး၏ရီစားဖြစ်သူကိုမိဖို့ချောင်းတို့လာရောက်လဲဘက်ရန်ဖိတ်ခေါ်လိုက်ရာထိုလူငယ်ကလည်းမဆိုင်တပွဲတဟိုးတူခဲ့သည်မင်္ဂလေးနိုးလာသောအခါသူမ၏ဖေးနာတွင်မိသူမြမရှိတော့ဘဲမိဖို့ချောင်းတွေကအတန်များကိုကြားလိုက်ရပြန်သည်သူမမိဖို့ချောင်းတဲသို့လိုင်းလျှောက်ဝင်သွားသည့်အခါမြင်လိုက်ရသောမြင်ကွင်းကြောင့်သူမတကူလုံးထုံလုတ်ချောက်ကြသွားလေတော့သည်